အားလုံးမင်္ဂလာပါ UK မှာစတေးရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါရစေ။ချမ်ပီပြည်သားတွေအားလုံးမင်္ဂလာပါ။အခုဒီရပိုင်းမှာအခုအားလုံးသိထားတဲ့ပေါ့လေကျွန်တော်တို့ဂျာပီနေမှာဒါဥရောပဘုံလောကကိုစူပါလိတချို့ပြန်လာမယ်ဆိုပြီးတော့သတင်းတွေတက်လာတယ်ပေါ့လေ။ဆိုတော့ဒီနေရာမှာစူပါလိကရောတကယ်ဖြစ်လာမှာလား။အဓိကတော့ရှင်းနေပြစူပါလိဆိုတာကပတ်စံအများကြီးယူဖို့အတွက်သူတို့ပြင်ဆင်တဲ့ပြိုင်ပွ
ာပေါ့လေဆိုတော့အခုလက်ရှိမှာ Super League ကို Madrid အခြေစား A22 ဆိုတဲ့ဒါကုမ္ပဏီတစ်ခုကနေစပြီးတော့ပြန်စတယ်ပေါ့လေကျွန်တော်အားလုံးသိထားတာကဥရောပရဲ့ထိပ်တန်းကလပ်အသင်း12သင်းပေါ့လေ12သင်းကပရီးမီးယားလိ6သင်းပါတယ် La Liga က Real Madrid ရဲ့ Atletico Madrid ရဲ့ Barcelona ရဲ့ပြီးတော့မှ AC Milan Juventus ရဲ့ Inter Milan ရဲ့အပါဝင်ဒါစုစုပေါင်း12သင်းဒါမှအထူးထူးခြားခြား Bayern Munich တို့ Paris Saint-Germain တို့ကမပါခဲ့ဘူးပေါ့လေအဲ့ဒီနေရာမှာ A22 ဆိုတဲ့ကုမ္ပဏီကဒီ Super League remaining သင်းက3သင်းကျန်တာပေါ့လေ Super League ကို Premier League club တွေအရင်ထွက်သွားတယ်ပြီးတော့မှ La Liga က Atletico Madrid ထပ်ထွက်တယ်ပြီးရင် Serie A ကဒီ Inter Milan နဲ့ AC Milan ထပ်ထွက်ပြီးတော့ဒါနောက်ဆုံးမှာ3သင်းပဲကျန်တယ်အဲ့ဒါကဒါ Serie A က Juventus ကနောက်ဘာစလိုနာရဲ့ Real Madrid ရဲ့ဆိုတော့ Florentino Perez ကဒီကိစ္စကိုလက်မလျှော်သေးဘူး Laporta လည်းလက်မလျှော်သလိုဒါဒီ Antonio Agnelli ပေါ့လေအခုတော့ Juventus ကထွက်သွားပြီဆိုတော့ဒီ3သင်းက Super League မှာကျန်နေတယ်အဓိကကတော့ရှင်းရှင်းလေး Super League ကိုပြန်ဆကျင်တဲ့ရွေးချယ်က Premier League အမတန်အားကောင်းလာတဲ့ငွေအမြန်တန်သုံးပြီးတော့ Premier League ကိုယ်တိုင်က Super Power League ဖြစ်လာတာကိုသူတို့သိတဲ့ဘုံမကြောက်ဆိုပြောချင်တဲ့အချက်ကဘာလဲဆိုတော့ငွေတွေအစမတန်သုံးနေတဲ့အခြေဥပမာထားရင်ဗျာပြီးခဲ့တဲ့ Southampton ဒီ window ကိုကြည့်လိုက် Southampton လို့အသင်းမျိုးကဥရောပတိုက်ကထိတ်တန်း club တွေထပ်ပို့ပြီးငွေသုံးနိုင်တယ်ဆိုတဲ့အခြေအဲ့ဒါလက်မခံချင်စရာကောင်းဗျာ14 time winner ဗျာဒါ Champion League Champion နောက် Barcelona Real Madrid Barcelona Juventus AC Milan Inter Milan Bayern Munich Paris Saint-Germain ဒီအသင်းတွေကိုကြော်ပြီးတော့ Southampton ကငွေပို3နိုင်တယ်ဆိုတဲ့အချက်ကဒါတခြားဥရောပ club တွေတဲ့လက်မခံချင်းစရာသူတင်ခုန3သင်းပေါ့လေ Super League ထဲမှာကျန်တဲ့3သင်းဆိုတော့အဲ့ဒါနဲ့ Super League ကိုပြီးခဲ့တဲ့18လတုန်းကသူတို့ကပြန်ပြီး announce လုပ်တယ်အဲ့မှာအင်္ဂလိပ် club တွေပါ join မယ်ဆိုတာနဲ့အကုန်လုံးရုပ်သက်သက်ဖြစ်ပြီးတော့ပြတ်သွားတယ်ဒါနဲ့ဒီချိန်မှာသူတို့ပြန်ပြီးတော့ remotivate ပြန်လုပ်တယ်ပြောချင်တာကဗျာ modify ပြန်လုပ်တာပေါ့လေ modify ပြန်လုပ်တာဆိုပြီးခဲ့တဲ့တစ်ခေါက်တုန်းက12သင်းကိုဘုံသေးထားပြီးတော့မှအသင်းအချို့ကတန်းစင်တန်းတက်ပုံစံကလွဲရင်ကျန်တဲ့အသင်းတွေကဘိုင်းသေးအဲ့ဒါကိုအင်ကွေဝေးကွင်းကမ်းမဲ့ system အခု super league ပုံစံကဘာလုပ်လိုက်လဲဆိုတော့အသင်းပုံစံတင်းတဲ့ super league ပုံစံပြန်ပြောင်းတဲ့အခါမှာအသင်းပေါင်း60နဲ့80ပါမယ်တန်းစင်တန်းတက်ဖြစ်မယ်အရင်တုန်းကလိုအခွင့်ထူးခံရပြီးတန်းလုံးဝမစင်ရတယ်ဆိုတဲ့အသင်းတွေလုံးဝမပါဘဲနဲ့တရားဒီကိုစုစုပေါင်းအိမ်ခွင်းအဝေးခွင်း14ပွဲကံရမယ်ဒါကအခုလက်ရှိပြောင်းလိုက်မယ်အခုအစ်စ်ပြန်ပြီးစဉ်းစားထားတဲ့ Super League ပြိုင်ပွဲအတွက်ပေါ့လေဆိုတော့ဒီနေရာမှာဒီ Super League ပြိုင်ပွဲကိုဒါ Florentino Perez တို့ကတကြော့ပြန်လှုပ်ချင်တယ်ဒီနေရာမှာတခုရှိတာ Florentino Perez ကပထမတစ်ခေါက်တုန်းကသူတို့ကိုယ်တိုင်ပြင်ဆင်ခဲ့တယ် Laporta ကလည်းလိုချင်တယ်အဲ့ချိန်မှာဝေဖန်မှုတွေတော်တော်များရှိခဲ့တဲ့အတွက်ကြောင့်ဒီချိန်မှာသူလင်ထက်ပို့ပြီးတော့ပိုကောင်းတဲ့ပြိုင်ပွဲမျိုးဒီတစ်ချိန်မှာ Bayern Munich တို့ Borussia Dortmund တို့ Porto တို့စတဲ့ဥရောပအသင်းတွေကိုပါထပ်ပြီးပေါင်းမယ် Paris Saint-Germain တို့ကိုပါပေါင်းပြီးတော့ဒါတောင်တင်းတဲ့ပြိုင်ပွဲပေါ့လေကျွန်တော်ကပြောလို့ပေါ့လေဥရောပရဲ့ငွေကြေးအရန်သုံးနိုင်တဲ့ Premier League ရဲ့ Powerhouse ဖြစ်သွားတဲ့အချက်ကိုသူတို့တားဆီးကျင်တာလေတကြောင်။နောက် Revenue တွေအများကြီးကိုပတ်စံလုပ်ချင်ပတ်စံ Revenue အများကြီးလိုချင်တာပြောချင်တာဘာလဲဆိုတော့ Premier League club တွေကြီးချမ်းသာတာတဲ့သူတို့ဥရောပအသင်းတွေအကုန်လုံးချမ်းသာနေတဲ့အခြေအနေမျိုးကိုယ်တို့ဖန်တီးခြင်းနဲ့နောက်တစ်ခုကပြိုင်ပွဲတစ်ခုအတွက်တို့ဖန်တီးမဲ့ငွေကြေးတွေစပွန်ဆာတွေအားလုံးဟာလက်ရှိရနေတဲ့ UEFA လက်အောက်ကပေးနေတဲ့ Champion League ပြိုင်ပွဲတက်လဲအစမတန်ပြိုင်များပြမယ်အချက်ဒီက Barcelona လည်းလိုချင်တယ်တို့မှာ 1.2 billion အကျွေးရှိတယ် Manchester City လည်းပါမှာမဟုတ်ဘူးလို့ဆိုထားတယ်ဘာလို့ဆို Premier League club တွေကဒီ Super League ကို join မှာမဟုတ်ဘူးလို့ဆိုထားပေမဲ့လေဒီ3သင်းကလုံးဝလက်မလျှော်သလို proposal အစ်စ်နဲ့ပြီးခဲ့တဲ့တစ်ခေါက်ပါခဲ့တဲ့ပြီးခဲ့တဲ့တစ်ခေါက်ပြေးတဲ့ဒီလက်မခံလောက်တဲ့အခြေအနေမျိုးမဖြစ်အောင် Premier League club တွေကိုပါရအောင်စီရင်ပြီးတော့တကြောပြန်ထွက်မယ်ဆိုပြီးတော့ဒါ Super League ပေါ်ပြထားတယ်ဒါလက်ရှိအခြေအနေအရတော့ကျွန်တော်ဆက်ပြီးဆောင်ကြည့်ရမယ်ပြိုင်ပွဲဝင်အသင်း60နဲ့80ကိုတန်းတင်းတန်းစင်တန်းတက်ပုံစံမျိုးလုပ်မယ်တဖို့ပေါ့လေဒါတော့ Super League တကြောပြန်လာပြီးတော့တကယ်ရောဖြစ်နိုင်ချေရှိပါမလားဆိုတဲ့အချက်တွေကိုကျွန်တော်ဆက်ပြီးဆောင်ကြည့်ရမယ်
Real Madrid, Barcelona, တစ်ဖက်က Juventus ဆိုကတော့လက်ရှိချိန်ဒီအဖွဲ့ဝင်ဖြစ်ရှီဆဲဖြစ်တယ်သူတို့ဆက်ပြီးတော့ဘယ်လိုမျိုး push လုပ်မလဲစောင့်ကြည့်ရမှာပါအားလုံးကျေးဇူးတင်ပါတယ်